မျက်စိဝေဒနာခံစားနေရတဲ့မန္တလေးမြို့နယ်ကဗျာဆရာပိုင်စိုးဝေအားလူငွေပေးအပ်ပွဲနဲ့မြန်မာနိုင်ငံကဗျာဆရာများအသင်းဖြစ်မြောက်ရေးကော်မတီဖွဲ့စည်းခြင်းအခမ်းအနားကိုဒီဇင်ဘာလ9ရက်နေ့ကရန်ကုန်မြို့35လမ်းမှာရှိတဲ့ Popular Channel တိုက်မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီလူကိုနိုင်ငံကျော်ဟာသတရုတ်ဆောင်ကုစားကနာဒါရိုက်တာမိုက်တီညင်းအင်းအိမ်ကိုကိုကြီးနဲ့ကဗျာဆရာကိုမြင့်မုံလွင်တို့ကသူတို့ရဲ့စာမူခတွေကိုလူနှမ်းခဲ့ကြတာပါ။ဒီလူငွေတွေကိုကဗျာဆရာမောင်စိန်းကြီးကလက်ခံရယူခဲ့ပြီးမန္တလေးရှိကဗျာဆရာပိုင်စိုးဝေထံသို့ပြန်လည်ပေးရမှာဖြစ်ပါတယ်။ဒီပွဲမှာမြန်မာနိုင်ငံကဗျာဆရာအသင်းဖြစ်မြောက်ရေးကော်မတီအတွက်တက်ရောက်လာကြတဲ့ကဗျာဆရာတွေကိုဆန္ဒမဲကောက်ယူခဲ့ပြီးကဗျာဆရာများကလည်းတဦးချင်းပြန်လည်ဆွေးနွေးခဲ့ကြပါဗျာ။ကျွန်တော်တို့ကဗျာဆရာတွေနဲ့ကဗျာဆရာအသင်းတခုတော့ရှိတယ်ဘူးကျွန်တော်တို့ယူဆတယ်။ဒါမှမဟုတ်ဒီမြန်မာကဗျာဆရာများအသင်းဝင်ဝင်ရှိတဲ့ကဗျာဆရာပါမြန်မာနိုင်ငံကဗျာဆရာအသင်းဖြစ်မြောက်ရေးကော်မတီကိုကဗျာဆရာကြီးများဖြစ်ကြတဲ့ဦးလာမောင်မောင်စိန်းနီမောင်အောင်တင်သစ္စာနီစတဲ့အမှုဆောင်၁၂ဦးဖြစ်ဖွဲ့စည်းနိုင်ခဲ့ပါတယ်။ကဗျာဆရာကြီးဦးလာမောင်မလည်းကဗျာဆရာများညီညွတ်ညွတ်ရှိဖို့အတွက်မုဒိတာစကားပြောကြားခဲ့ပါတယ်။ကျွန်တော်တို့ကဗျာဆရာများအခုကဗျာဆရာမျိုးစုပြီးကြတော့ကျွန်တော်တို့ချင်းချင်းပြီးညမဖြစ်ကြပါနဲ့မြန်မာနိုင်ငံကဗျာဆရာများအသင်းကိုတော့အမှုဆောင်10ဦးနဲ့ဖွဲ့စည်းသွားမှာဖြစ်ပြီးတရားဝင်မှတ်ပုံတင်သွားမှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။